လက်နက်ကင်တပ်ဖွဲ့တွေကရွေးကောက်ပွဲလုပ်ငန်းစဉ်ပေါ်အနှောက်အယှက်ပေးနေတာလို့ရှိနေတယ်လို့နိုင်ငံရေးပါတီတွေကဆိုထားကြပါတယ်။ထောက်ဝေအောင်ကပေးပို့ထားပါခင်ဗျာ။ရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးရေးတွေဆောင်ရွက်ရမှာလွတ်လွတ်လပ်လပ်ဆောင်ရွက်လို့မရအောင်လက်နက်ကင်ဖွဲ့တွေကဆောင်ရွက်နေကြတယ်လို့ဆိုပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမိုင်းကင်မြို့နယ်မှာဆိုရင်ရှမ်းလက်နက်ကင်အဖွဲ့ဖြစ်တဲ့ RCSS SSC ကမြို့နယ်အဆင့်ပါတီနဲ့ကိုယ်စားလှယ်လောင်းတို့ပေါ် PRP ရေလှုပ်ဆောင်ခဲ့တယ်လို့တောင်ပလောင်မြို့သားပါတီထူထူထွင်းမှုကပြောပါတယ်။ဒါအပြင်ဂျီယလူရူပေါ် PRP ရေရှိတဲ့အတွက်ယူကော့ပွဲမဲဆွယ်စည်းရုံးရေးတွေမဆောင်ရွက်နိုင်ဘူးလို့ဆိုပါတယ်။အဲ့ဒီဖြစ်စဉ်တွေနဲ့ပတ်သက်လို့ယူကော့ပွဲကော်မရှင်ဘက်ကိုတိုင်ကြားထားပြီးမင်းငယ်မျိုးနယ်ကိုယူကော့ပွဲမကျင်းပဖို့ဆုတ်ဖြတ်ခဲ့တာလေအဲ့ဒီအချက်တွေကြောင့်ဖြစ်နိုင်တယ်လို့ဆိုပါတယ်။ RCSS ရဲ့ဒီလက်ကန်ဖတ်စီယာနေမှာဒီပရမတော်ကျွန်တော်တို့ပါတီမျိုးနယ်ပါတီကော်မတီဟောလေPRP လည်းရှိတယ်။နောက်တစ်ခါနေလွတ်တော်ကိုယ်စားလှယ်ပုံမှန်လည်း PRP လည်းရှိတယ်။အဲနောက်ပိုင်းကျတော့ဘာဖြစ်လဲဆိုတော့ဒီကြီးရွာလူစုပုံမှန် PRP လာတာတွေလည်းရှိလာတယ်။ဒါပြင်ရှမ်းပြည်နယ်မြောက်ပိုင်းကတပ်မတော်လက်အောက်ခံပြည်သူစစ်တွေရှိတဲ့နေရာတွေမှာလည်းပြည်ထောင်စုကြံခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီမဲဆွယ်စည်းရုံးရေးဆင်ရမှာလက်နက်ကင်တပ်ဖွဲ့တွေရဲ့တပ်မှုတွေကိုယ်တိုင်လိုက်ပါပြီးစည်းရုံးရေးတွေဆင်နေရာတွေရှိတယ်လို့ SNLD ဘက်ကဆိုရတဲ့ပြည်သူ့ကြီးစိုးနယ်မြေတွေမှာသူတို့ခွင့်ပြုချက်မရပဲစီယုံရေးတွေဆောင်ရွက်လို့မရဘူးလို့ရှမ်းပါတီတခုဖြစ်တဲ့ SNTB ပါတီဘက်ကလည်းဆိုရတယ်။အဲ့အချင်းအခက်အခဲရှိတာဒီကျွန်တော်တို့ပြည်သူ့စစ်နယ်မြေပေါ့။အဲ့မန်ပန်တို့နောက်ပြီးတော့ဘောမိုင်းမာမိုင်းတောင်းတို့ဆိုရင်ကျွန်တော်တို့ဒီစီယုံရေးဆင်းတဲ့အချိန်မှာနည်းနည်းလေးတော့အခက်အခဲရှိပါတယ်ခင်ဗျာ။ဘာအခက်အခဲရှိလဲဆိုတော့ဒီအုပ်ချုပ်ရေးတွေအုပ်ချုပ်ရေးမှုလူစုဝေးဖို့ကအများအခက်အခဲရှိပါတယ်။ဒီပြည်သူ့စစ်ရအခွင့်မရဘဲနဲ့လူစုလူဝဲလို့ရတော့သူတို့မှမစုဆောင်ရဲလို့ကျွန်တော်တို့ကမြင်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်မှာရှိတယ်တခြားပါတီတွေကလည်းလက်နက်ကိုင်အဖွဲ့တွေရှိတဲ့နေရာတွေမှာမဲဆွယ်စည်းရုံးရေးလုပ်ဖို့အခက်အခဲရှိနေကြတာပါ။ဒါပြင်ရခိုင်ပြည်နယ်တောင်ကုန်းမြို့နယ် NLD ပါတီကိုယ်စားလှယ်လောင်း၃ဦးကိုလည်းရခိုင်လက်နက်ကိုင်အဖွဲ့ကပြီးခဲ့တဲ့ရက်ပိုင်းကပဲဖမ်းဆီးသွားခဲ့ပါသေးတယ်။စစ်တုံးမှန်းရင်လဲလဲဖို့ကိုလည်းအေဘက်ကတောင်းဆိုထားပါတယ်။ဒါပေမဲ့လည်းကိုယ်စားလှယ်လောင်းတွေဟာတပ်မတော်နဲ့ပတ်သက်နေတဲ့ပုံစံတွေမဟုတ်သလိုစစ်ပွဲတွင်ဖမ်းမိတဲ့သူတွေမဟုတ်တဲ့အတွက်စစ်တုံးမှမဟုတ်ဘူးလို့ NLD ဘက်ကတုံ့ပြန်ထားပါတယ်။အဲဒီလောက်ရတွေဟာရွေးကောက်ပွဲလုပ်ငန်းစဉ်ကိုဟန်တာချုပ်ချယ်တာပဲဖြစ်တယ်လို့ NLD ပါတီဗိုလ်လုံးမှုဆောင်ဖွဲ့ဝင်ဒေါက်တာမြွန်းညွန့်ကပြောပါတယ်။အဲ့တော့ဒါမျိုးကကျွန်တော်တို့စီရမှုမရှိတဲ့အတွက်ဒီလိုတောင်းဆိုမှုမျိုးကမဖြစ်ခင်ပါဘူး။ဖန်စီခံထားတဲ့ကိုယ်စားလှယ်တုံးဟာဖန်စီတုံးတဲ့ကိုကတော့ရိုင်းနေခံရပါတယ်။ဒါကြောင့်သူတို့စာရဲမှာပါတယ်လို့မင်းရဲ့စစ်စီရံဆိုတာမဟုတ်ဘဲနဲ့ NLD ရဲ့ YouTube ပေါ်လှူရှာမှုကိုဟန်တာချုပ်ချယ်ခြင်းလို့ဆောင်ရွက်တယ်လို့ကျွန်တော်ကတော့တာမြင်ရရှိပါတယ်။အဲ့လိုဆောင်ရွက်ချက်တွေက YouTube ပွဲမဲပေးမဲ့ပြည်သူတွေအတွက်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလုံခြုံမှုကိုထိခိုက်စေပြီးလွတ်လပ်ပြီးတရားမျှတတဲ့ YouTube ပွဲဖြစ်ဖို့ခက်ခဲစေမယ်လို့လေ့လာသူတွေကတော့ဆိုပါတယ်။အထူးထူး YouTube ပွဲကိုလာမယ့်နိုဝင်ဘာ၈ရက်နေ့မှာကျင်းပတော့မှာဖြစ်လို့ရပောင်း20နီးပါးသာကျန်ပါတော့တယ်ကျွန်တော်ထောက်ဝေအောင်ပါ။